မျက်နှာချင်းဆိုင်တွေ့ခဲ့ရတဲ့မျက်နှာတုံးကနှုတ်ဆက်ဖို့အတွက်တွေ့ရပါရိုးရှင်းလုံးနဲ့စိတ်နဲ့ရန်ကိုရင်းပြီးဘူးခဲ့တဲ့တငယ်ချင်းလားငါမှရင်နာနာနဲ့မနောင်နာတွေသိရပါပဲလားမင်းကြောင့်ပဲကွယ်ထုတ်ပေါ်ပြခဲ့တဲ့ရင်ခုန်တဲ့များရဲ့သုံးဝင်တော့ပါနဲ့ပြောတာရင်ပေါက်ပေးဝဲမင်းတင်ပြီးမင်းလေးလာကိုငါစောင်းနေမင်းမသိဘူးလားချစ်ဆုံးရဦးပတ်သက်ချင်တော့လေငါဝေးဆုံးမှနေနေမယ်ဦးရင်လုံးနေမျိုးဖို့ပြန်ရချင်ပါတယ်လက်မမြန်နဲ့ချင်းဆိုင်တွေ့ခဲ့ရတဲ့နဲ့တုံးတာနှုတ်ဆက်ဖို့တွေ့ရပါရိုးရှင်း